လည်းမသိဘူး။အကိုတို့ဆိုတာလည်းကြားထဲမှာလည်းတကယ်တမ်းအကိုတို့မဖြေရှင်းဘူးဆိုတော့အကိုအနေနဲ့လည်းအကိုဘာမှလည်းလုပ်ထားတဲ့ကောင်လည်းမဟုတ်ဘူး။အဲ့ဒါအတွက်ကိုကလည်းတကယ်တမ်းဘာမှဖြေရှင်းစရာမလိုဘူးဆိုပြီးတော့ကိုမဖြေရှင်းတာပါ။ဒါပေမဲ့အခုကတော့စိုးရိမ်နေတဲ့လူတွေရှိတဲ့အတွက်ဒါအကိုတို့အနေနဲ့ဒါ live လုပ်ပြရမှာဒီဗီဒီယိုကကြားထဲမှာလည်းအကိုဗီဒီယို2ခုလုပ်ထားတယ်ရှိတယ်။တလောကလုံး date girl လို့ပြောနေအဲ့ဒါရှင်းလို့ Okay အဲ့တော့ဒါလည်းခုနလိုပဲဒီလိုမျိုး date girl တို့ဘာတို့နဲ့လည်းလုပ်တဲ့ဟာမဟုတ်ဘူးကိုလည်း date girl တို့ဘာတို့ပတ်သက်ပေးပြီးတော့စားတဲ့ကောင်လည်းမဟုတ်တာဝင်နေလို့ပြောကိုလည်းအဲ့လိုမျိုးကောင်မဟုတ်အဲ့တော့ခုနလိုပဲအကိုလည်းတစ်သက်လုံးသမိုင်းလုံးမှာဘာမှ main ကလေးနဲ့ပတ်သက်ပြီးတော့ physical right physically harm ဖြစ်တာဒီလို sexual assault မရင်းတစ်သက်လုံးမှာမရှိခဲ့ကောင်ရုံးမာလိုက်ကြတာဆိုတာဘာလဲအနေချင်းရုံးမာလိုက်ကြတာဆိုတာဘာအဲ့တိုက်ဆိုင်ဟွာအဲ့ဥစ္စာကတခြားဒီmental abuse နဲ့ပတ်သက်တဲ့ဥစ္စာတွေအကုန်လုံးတွေးမိလိုက်ပြီးတော့ရုံးမာလိုက်ကြတာဆိုရင်ကြားတာဆိုတာအများစုကိုပြောတာပေါ့နော်ဒါပေမဲ့သူဒီ case နဲ့တိုက်ဆိုင်ဟွာ